Ke nene ya ga shwe daga ngwe daga mai sui a long yo kino ye bidin prida sapa prida kadon prida a long yo koစိတ်နဲ့ဖြာကျမ်းမာသည်တဲ့ကျမ်းမာအောင်ချမ်းသာသည်တဲ့ချမ်းသာအောင်စွမ်းဆောင်တော်မူနိုင်ကြပါစေ။ကံဉဏ်ဝိရိယသုံးချက်လုံးအာကောင်အောင်လင်းကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။အထူးသဖြင့်အခုလိုကိုဗစ်ခုခံစစ်ကိုဆင်နွှဲနေကြစေအခါသမယမျိုးမှာမိမိတို့ရဲ့ကံအစွမ်းဉဏ်အစွမ်းဝိရိယအစွမ်းတွေကိုမမိတ်မလျော့မပေါ့မဆတတိကြီးစွာအသုံးချပြီးတော့အနေရကင်းအောင်ဘေးရှင်းအောင်ကြိုးပမ်းတော်မူနိုင်ကြပါစေ။အနေရကင်းဘေးရှင်းနိုင်ဖို့အတွက်လည်းအစွမ်းကုန်ကျူပနာမူနိုင်ကြပါစေလို့လည်းထပ်မံပြီးတော့ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ခင်ဗျရွှေစကားငွေစကားအစီအစဉ်ကဲကိုဗစ်ရှင်းနေကြတဲ့ရပဲကျွန်တော်ညစဉ်ကြိုးစားပြီးတော့ထုတ်လွှင့်ပေးလျက်ရှိပါတယ်အလုပ်တွေအခြေအနေတွေကတော့အမျိုးမျိုးပြောင်းကုန်ကြတာပေါ့နော်အဲ့ဒီကြားထဲရပဲကျွန်တော်ရဲ့ဟောချက်လေးနဲ့ကိုယ့်ရဲ့အခြေအနေလေးနဲ့ချိန်ဆပြီးတော့လုပ်လို့ရတာလေးအကောင်းဆုံးလုပ်ကြမှာပေါ့ဗျာလိုင်းပေါ်မှာအကောင့်အတူတွေ page အတူတွေကလည်းတော်တော်ကိုဘလူပြန်နေပါတယ်အဲ့ဒါလေးလည်းသတိပြုတော်မူနိုင်ကြပါစေအခုလို live လွှင့်တာရှိတဲ့ page တို့အကောင့်တို့ဆိုရင်တော့ဒါအစ်စ်ပေါ့အဲ့ဒီမှာလည်းကြည့်အောင်နော်ဟို live file ကိုကူးပြီးပြန်တင်ထားတာ copy ကူးပြီးပြန်တင်တာဆိုရင်မဟုတ်ဘူးနော် share တာဆိုရင်တော့ထားပါတော့ဟိုကူးပြီးပြန်တင်ပြီးတော့ချို့ကလောက်ကြတာမျိုးတွေရှိတယ်အဲ့တော့ဇင်ယုံနီနာမည်တွေ့ုံမျှနဲ့ပုံတွေ့ုံမျှနဲ့အစ်စ်လို့မထင်လိုက်ပါနဲ့နော်အစ်စ်လို့မထင်လိုက်ပါနဲ့အဲ့ဒါအတူတွေကများတယ်တော်တော်များတယ်နော်အဲ့ဒါလေးလည်းသတိပြုတော်မူနိုင်ကြပါသေးဗျဇီယိုနီအကောင့်အစစ်တို့ page အစစ်တို့ကဘေးတွေနဲ့မကောက်ဘူးကြောပြောင်ကာတွန်းတွေလည်းတင်တယ်ဟောပြောပွဲဖိုင်တွေလည်းတင်တယ်ဘုဒ္ဓရရကြောင်းတွေလည်းတင်တယ်အဲ့တော့ဟာသားတွေပုံလူပတ်စာတွေတယောသားတွေလည်းတင်တယ်နော်အဲ့တော့အဲ့လိုမျိုးဒီကောတင်သလားတချို့ဇီယိုနီနာမည်နဲ့အဲ့ဘေးရင်းကြီးပဲတင်တယ်ဆိုရင်မဟုတ်ဘူးကျွန်တော်မှာကဘေးရင်ပရိသတ်ကောစာဖပရိသတ်ကောကာတွန်းပရိသတ်ကောအဆုံးရှိတယ်ဆိုတော့ဘေးရင်ဆရာစင်ယောနီဖြစ်နေလိုင်းမော်တက်တဲ့ခါတက်တယ်စာရေးဆရာဖြစ်နေတက်တဲ့ခါတက်တယ်ကာတွန်းဆရာဖြစ်နေတက်တဲ့ခါတက်တယ်နော်ဟောပြောသူဖြစ်နေတက်တဲ့ခါတက်တယ်အဲ့ဒါစင်ယောနီအကောင့်အစစ်တို့ page အစစ်တို့ဆိုရင်အဲ့ဒါတုဒ္ဒယတအသကပိရအဆုံးပဲအကောင့်အစစ်နဲ့အတူမှာဟိုတော်တော်သိတာတဲ့အချက်ကတော့အဲ့အတူသမားတွေကဘေးရင်မဲလိုက်တွေ့ရင်တူမယ်တိုင်းရေးပြည်ကောင်းစားစေခြင်းလို့ပြည်သူတွေဘဝကောင်းစားစေခြင်းလို့လူငယ်တွေဘဝတိုးတက်စေခြင်းလို့ရေးတဲ့ပြောတဲ့စာပေတွေဘိုးတုတာတွေကာတွန်းနေဆိုရင်သူတို့မတင်ရဘူးအဲ့တော့အထုသမားတွေဒီတိုင်းပြည်ကောင်းစားမှာပြည်သူတိုးတက်ကောင်းစားမှာတော့မလူလားတဲ့အုပ်စုဆိုတာသိတာပါတယ်နော်ကဲအခုကတော့စက်တင်ဘာလ30ရက်နေ့အတွက်ရွှေစကားငွေစကား
ကဲမိတ်ဆွေများကိုအခြေအနေလေးနဲ့ချိန်ဆပြီးလုပ်နိုင်ကြပါစေရှေးဦးစွာတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဗျနော်အဲ့တော့ live မော်ကအတူအပစင်လူယုံမာတွေလည်းအထူးသတိပြုတော်မူနိုင်ကြပါသေးအခုဒါလိုက်လွှင့်နေလို့ရှိရင်ဒါအစ်စ်ပေါ့နော်ဒီမှာဆိုဝင်ကြည့်နေကြတယ်ဖြူတဲ့တန်းတန်းမောတဲ့ဇင်းဤလေးတဲ့ကိုစေးတဲ့မင်္ဂလာညချမ်းပါတဲ့ဟုတ်ပါပြီဗျပိုးပိုးတဲ့နောက်တငယ်ချင်းမလေးလားကိုကြီးတဲ့မိုးဆက်ဘာလည်းမသိဘူးဗျတချို့ဖောင်နေဖတ်လို့မရလို့နောက်မမိုးတဲ့ချူအိတ်စီလားဟလားနော်နောက်မီမီတဲ့ခင်မျိုးသိန်းတဲ့ကြော်ကိုတဲ့နောက်ကောင်းအောင်ကြော်စောဖြစ်မှတင်တယ်နော်အန်ဒီဝင်းထေးတဲ့အေးတဲ့မြတုံးဖြစ်မှတင်တယ်နော်နာမည်ကတူတန်းကောင်းလိုက်တာကြည်စိုးတဲ့ချောကလျာတဲ့လှထွန်းတဲ့အောင်ကိုတဲ့ယူမဖြူဖြူအေးတဲ့မိုးငယ်မီးငယ်တဲ့နော်တုတတဲ့ကဲဟုတ်ပါပြီဗျအဲ့တော့တနင်္ဂနွေသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာမတင်မကြမရေမြဖြစ်နေတဲ့ကိစ္စတွေကိုပြတ်သားပိုင်မနေနိုင်ဆုံးဖြတ်တဲ့နဲ့အထူးသဖြင့်အိမ်အဟောင်းနဲ့အသစ်လုပ်ငန်းအဟောင်းနဲ့အသစ်အစီအစဉ်အဟောင်းနဲ့အသစ်နှမျိုးနှခွရှင်လာခဲ့ရင်အိမ်သစ်လုပ်ငန်းသစ်နေရာသစ်အစီအစဉ်အသစ်တွေကိုဦးစားပေးပြီးဆုံးဖြတ်တဲ့ပါတယ်ကြီးကဲသူတွေရဲ့လမ်းညွှန်ချက်ခံယူတာတို့ကြီးကဲသူတွေစီမှာအကူအညီတောင်းအကြံဉာဏ်တောင်းတာတို့အဖွဲ့အစည်းနဲ့စုပေါင်းလုပ်မှကင်မဲ့ကိစ္စတို့အိမ်ဆောက်ပစ္စည်းအိမ်အဆောက်အဦဆောက်လုပ်ရေးဆိုင်ရာကိစ္စမျိုးကြိုးစားတဲ့ပါတယ်ထီဝါဒနာပါရင်တစ်ကနန်းခွန်ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုနေ့ဒီမှာခါတိုင်းနေများတဲ့ပို့ပြီးတော့ကျမ်းမာကြီးလေးသတိပြုပါမိတို့အပူတို့လျှက်စစ်တို့တကိုးတို့ဒုက္ခပေးတယ်ဆိုတာဒီလိုကိန်းမျိုးမှာလာပြီးပတ်သက်ရတဲ့ဆိုတာလေးသတိပြုသိကြပါတယ်ဗျာအဲ့တော့မတင်မကျဖြစ်နေတဲ့ကိစ္စတွေကိုပြတ်သားပိုင်မနေနိုင်ဆုံးဖြတ်တဲ့နေမျိုးဖြစ်ပါတယ်ဒီလိုနေ့ဒီမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုတ်ထုတ်အနီရောင်လေးတစ်လုံးနဲ့ရောင်းကုန်ပစ္စည်းလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပြီးတုပ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနီရောင်တို့အပြာရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်အရဟံသိတ္တိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စီရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝယ်ရောက်ခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများအလှည့်ရောက်လို့လာပါပြီဗျာအဲ့တော့ line ပေါ်မှာ account အတူ page အတူတွေကလည်းတော်ကိုမှွေနေကြတယ်ဆိုတော့ကျွန်တော်အောက်စာမမဟုတ်ဘူးတော်တော်များလိုက်ပြီးမှွေနေကြတဲ့အတွက်အထူးလဲသတိပြုတော်မူကြပါအဲ့တော့မတင်ငါလို့ရှိရင်အဲ့ page တွေ account တွေလည်းဝင်ကြည့်လိုက်ရင်တို့ဘာတွေတင်ထားလဲတင်တာရှိတယ်လဲဆိုတာလိုက်ကြည့်လိုက်ရင်ဟာလာခံမနိုင်ပါတဲ့အဲ့တော့ Facebook သုံးနေကြလူတွေ Facebook ပါနေပြီးသားမိတ်ဆွေတွေကတော့ဒါမြင်လိုက်တဲ့နဲ့ခံမနိုင်ပါတယ်အကောင့်အတုအစစ်ဆိုတာနော်တချို့ကြတော့လဲတိတ်ပြီးမသုံးဖြစ်တဲ့အခါကျတော့ရုပ်တရက်တွေးလိုက်တာနဲ့ဒါပဲအစစ်ပဲအောက်မိနေမှာဆိုလို့အဲ့တော့ဇင်ယော်နီမအတုမဟုတ်ဘူးကြာတဲ့ဥစ္စာတွေလည်းအတုတွေမျိုးစုံမှွေနေနှောက်နေကြပါအဲ့ဒါအစစ်လားအတုလားသိကြရင်တော့သူဘာတွေတင်တာရှိတယ်လဲသူထဲဝင်ကြည့်လိုက်ခံမနိုင်ပါတယ်နော်အတိတာကြီးပါအဲ့တော့အခုလို့ကျွန်တော်အဲ့လိုအိုက်စကားပြောတဲ့အခါမှာလဲအောက်ကနေဝင်ပြီးတော့အတုကိုပြောလို့မလို့ဆက်တိမခံနာတဲ့လူတွေဆိုလဲအဲ့ဒါအတုအုပ်စုတွေသူတို့အုပ်စုဘက်သားတွေဝိုင်းပြီးတော့ပေါ့နော်ဒါသူတို့အုပ်စုကိုထိလို့မလို့ဝင်ပြောတာအဲ့ဒါဆိုတော့အဲ့အကောင်ဝင်ကြည့်လိုက်ရင်မှတ်ထားလိုက်အဲ့ဒါအတုအုပ်စုပဲဆိုတဲ့ဥစ္စာမှန်းလို့ရပါတယ်ဒါသဲလွန်စားလိုက်လို့ရတယ်နော်အဲ့ဒါကဲအဲ့တော့ဒိန်းလာသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာစားသောက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေအစားအသောက်မုံပဲသေးစာထုတ်လုပ်ဖြန့်ချီရောင်းချခြင်းကိစ္စမျိုးတွေပိုကောင်းတယ်စတူတွဲပြီးလုပ်မဲ့ကိစ္စတွေဆန်စီစေးစာဆက်မှုစိုက်ပျိုးစိမ်းစာအုပ်စာတန်းအဲ့လိုအလုပ်တွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်မထင်မှတ်ဖဲနဲ့ယာဒူးစုဒူးဘွဲ့ဒူးဂုတ်ဒူးဆိုင်ရာအခွင့်အရေးတို့နိုင်ငံခြားလူမျိုးကြားနဲ့ဌာနဆိုင်ရာနဲ့ချိတ်ဆက်တဲ့အခွင့်အရေးလိုဟာမျိုးလဲပေါ်ပေါက်တတ်ပါတယ်ထီဝါဒနာပါရင်3ကနန်း5ကနန်းနဲ့စတဲ့တီကိုထိုးအောင်ပါဒီလိုနေ့တွေမှာသတိထားမှာကတော့ငွေတွေပစ္စည်းတွေအလေအလွင့်အဆုံးအရှုံးအပြောက်အကျများတတ်တယ်အပေါင်းဟန်အချင်းငါကိစ္စတွေမှာလဲဟာပေးပြီးသားမပေးရသေးဘူးယူသွားတယ်မယူရသေးဘူးရှုပ်ထူတွေဖြစ်တတ်တယ်ဆိုတာလေးသတိပြုသိကြပါတယ်တကယ်ကျမ်းမာရေးညနာမဟုတ်ပဲနဲ့စိတ်တကြစိတ်အားငယ်ပြီးကျမ်းမာရေးလာထိခဲ့တတ်တာလေးလဲသတိပြုသိကြပါတယ်ဒီလိုနေ့တွေမှာတိုင်းလာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဇီးကိုင်းကလေးတစ်ကိုင်းနဲ့စတိကလေးတို့ပြီးရိုက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်
အညူရောင်တို့အဝါရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ညောင်မင်းကြီးတွေမှာရှိသောရုပ်ကစိုးကိုမေတ္တာပို့တာတိုင်တယ်ဆူတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါတနင်္လာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများအလှည့်ရောက်လို့လာပါပြီဗျာကဲအဲ့တော့အင်္ဂါသားသမီးမိတ်ဆွေများဒီလိုနေ့ဒီမှာထူးထူးခြားခြားငွေကံရွှေကံကားကံကောင်းပါတယ်ဒါကြောင့်ငွေကြီးနဲ့ပတ်သက်လို့အကျွေးသွားတောက်မှာတို့ပိုက်ဆံသွားချီမှာတို့အကျွေးဆက်ဖို့ကြိုးစားတာတို့ဝင်ငွေလာတာတိုးဖို့ကြိုးစားတာတို့ငွေကြီးဆိုင်ရာကိစ္စတွေကောင်းတယ်ကားအဝယ်ရောင်းအလက်ထပ်တွေကောင်းတယ်ရွှေတို့ရေနာပစ္စည်းလက်ဝက်လက်စားအလုပ်လုပ်တာပဲဖြစ်ဖြစ်ရွှေစုတာဝယ်တာပဲဖြစ်ဖြစ်ကောင်းတယ်သားသမီးအောက်လက်ငယ်သားအလုပ်သမားနဲ့ပတ်သက်တဲ့ဝမ်းသာစရာတွေကြုံဝကြရတဲ့နောက်အလှကုန်အလှပြင်ဆိုင် fashion design အမှုပညာအပရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေဝက်ဝါလှေလှဲအဲ့လိုအလုပ်မျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်ဗျာနောက်ငွေဟောင်းပစ္စည်းဟောင်းလုပ်ငန်းဟောင်းတွေပြန်ပြီးတော့အကျိုးပေးတတ်ပါတယ်ထီဝါဒနာပါရင်၄ကနန်း2ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုနေ့တွေမှာစာချုပ်စာတမ်းစင်စရာကိစ္စစတူတွဲပြီးလုပ်တဲ့ကိစ္စစားတော့ကုန်လုပ်ငန်းများမှာတော့နည်းနည်းလေးစိတ်ကြုတ်စရာလေးတွေရှိတတ်တယ်ဆိုတာလေးသတိထားပါအပြိုင်အဆိုင်ကြီးများတတ်ပါတယ်ကဲဒီလိုနေ့တွေမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဂျင်းတက်ကလေးတက်ဂျင်းတက်လေးတက်နဲ့ရောင်းကုန်ပစ္စည်းလုပ်ငန်းသုံးပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့ပံ့ပိုးရရှိစေဖို့အတွက်အဖြူရောင်တို့ငွေရောင်တို့အစိမ်းရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်လောကဝိတုကုံတော်ကိုအ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါအင်္ဂါသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများရာဟုသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဒီလိုနေ့ဒီမှာကရှေးကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုယ့်ရဲ့စိတ်ရင်းစေနာအကျိုးပြန်ခံစားရပြီးတော့မဲပေါက်ဆုရတယ်လို့ထီပေါက်တယ်လို့ကန်ထုတတ်ပါတယ်မထင်မှတ်တဲ့ဝမ်းသာစရာကြီးတွေအောင်မြင်မှုကြီးတွေရောရတတ်တယ်မထင်မှတ်တဲ့အကူအညီကောင်းအပကူကောင်းတွေရလာတတ်တယ်ပညာရေးဘာသာရေးဆိုင်ရာဝမ်းသာစရာတွေကြုံရတတ်တယ်ဆုတူးပွဲတူးရတယ်လို့မျိုးထူးထူးကြွညွန်အောင်မြင်တတ်ပါတယ်ဒါကြောင့်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကိုအရှိန်မြင့်နေပါတယ်မြေကိစ္စဖုံးကိစ္စအမွေကိစ္စပရိဘောကပဲပြောင်းပန်းပရိမကြီးပပုစသဖြင့်ဂျာသာရိနဲ့အလုပ်တွေပညာရေးဆိုင်ရာပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်9ကနန်း3ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုနေ့တွေမှာတတိထားမှာကတော့ကိုယ်ကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံပဲတို့အတွက်ပူပင်တော့ကလေးကြီးများတတ်တယ်သူတို့ဘာရဲ့အပူတော့ကကိုကလိုက်လံခေါင်းခံဖြည့်ရှင်းရတာမျိုးလေးတော့ရှိတတ်ပါတယ်အောက်လက်ငယ်သားတပိတပန်းသားသမီးအလုပ်သမားကိစ္စများစိတ်နှောက်ယှက်လေးတွေရှိတတ်ပါတယ်ကဲဒီလိုနေ့တွေမှာပုဒ်ထူးသားသမီးရာဟုသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြခဲလေးတစ်ခဲနဲ့တင့်တော်တဲ့ဆက်ပြခဲနဲ့လုပ်ပေါ့နော်စတိကလေးတို့ပြီးခောက်ပြီးတော့ဆုတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့ပံ့ပိုးရရှိစေဖို့အတွက်အဝါရောင်တို့ရွှေရောင်တို့အညူရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဘဂဝါကုံတော်ကိုအ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာဒါဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကြာသာပရိသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာလိုင်းပေါ်မှာအကောင့်အတုတွေ page တူတွေကလည်းနီးမျိုးစုံနဲ့မှွေနေပါတယ်အဲ့ဒါလေးလည်းသတိပြောတော်မူနိုင်ကြပါသေးဗျနော်အဲ့တော့ကျွန်တော်အကောင့်နဲ့ page ကတော့ဒီလိုမျိုးဒါလိုက်လွှင့်ပေးလို့ရှိတယ်ဒါလိုက်လွှင့်ပေးနေရင်ဒါအစ်စ်ပေါ့အဲ့လိုမျိုးလိုက်လွှင့်တာဒါလိုက်လွှင့်တာမရှိဘူးဆိုရင်တော့ဒါအတုပေါ့ copy ကူးပြီးမှ down ပြီးမှပြန်တင်တာဆိုရင်လည်းမဟုတ်နိုင်ဘူးပေါ့နော်ကျွန်တော်ဥစ္စာတွေမှာတို့ဒါလိုက်လွှင့်နေ share မယ်ပေါ့နော်ဟို down ပြီးမှပြန်တင်တဲ့ဥစ္စာဆိုရင်သတိထားကြည့်ပါအဲ့ဒါလေးဆိုနော်နောက်တစ်ခုကဟိုဇေယုံဒီအစ်စ်ကဘေဒင်လန်းဟောတဲ့စာလဲရေးတဲ့ကာတွန်းလဲရေးတာဖြစ်တဲ့အတွက်သူ့အကောင့်မှာဘေဒင်တွေရောစာတွေရောကာတွန်းတွေရောပါတယ်တိုင်းရေးပြည်ကျွန်တော်မိတ်ဆွေတွေခုနှစ်သားသမီးတွေအားလုံးတိုးတက်ချမ်းသာကြီးပွားဖို့တိုင်းပြည်တိုးတက်ချမ်းသာကြီးပွားဖို့ခရီးစာတွေကာတွန်းလဲရေးတယ်ဟာလားအဲ့တော့ဇေယုံဒီအစ်စ်ဆိုလို့ရှိရင်အဲ့လိုဟာတွေပါအဆုံးပါပါတယ်နောက်တစ်ခုကဟိုဇေယုံဒီအတုတွေအဲ့ဒါမသုံးဘူးဆိုတော့သူတို့ကအဲ့ဒါမျိုးပြည်သူတွေမျက်စိပွင့်နားပွင့်ဖြစ်မှာတော့စိုးရိမ်ဟန်တူးတယ်သူတို့ကအကောင့်တုလမာတွေကနော်အဲ့လိုဟာတွေဆိုမတင်ဘူးကြော်ပြောင်ကာတွန်းတွေမတင်ဘူးဇေယုံဒီရဲ့အခြားသောဘုသူဒ္ဓဖြစ်စေမဲ့စာတွေပါတွေဆိုမတင်ဘူးဟာလားဟိုတနေ့ကကျွန်တော်တို့ဆရာညီပူလေးတို့ဆရာနိုင်မြန်မာတို့ကျွန်တော်တို့အဲ့ဇာနီထိုက်တွေ့ဆုံမင်းမြန်ကန်းလုံးဟာမျိုးဆိုသူတို့မတင်ဘူး
အဲ့တော့ဇင်ယောနီနာမည်တွေ့ယုံပုံတွေ့ယုံနဲ့အစ်စ်တို့မထင်လိုက်ပါနဲ့အဲ့ဒါမျိုးလိုက်ကြည့်ဟိုတနေ့ကဇာနေဆိုင်တို့တင်တဲ့ဟလာဆရာညီဘူးလေးတို့ဆရာနိုင်မြန်မာတို့နဲ့ဇင်ယောနီတို့နဲ့ဆွေးနွေးပွဲလိုဟာမျိုးတင်သလားအေးအဲ့ဒါမျိုးတင်လို့ရှိရင်အဲ့ဒါအစ်စ်နော်အတူတွေအဲ့ဒါတွေမတင်ဘူးအဲ့ဒါမျိုးတွေရှောင်းနေသူတို့ကဲအဲ့တော့ဂျာလာပရိသတ်သမီးမိတ်ဆွေများဒီလိုနေ့တွေမှာလုပ်ငန်းအသစ်စတာပဲဖြစ်ဖြစ်လက်ရှိလုပ်ငန်းဝင်အင်းနဲ့အားနဲ့တိုးချက်မှာပဲဖြစ်ဖြစ်ကောင်းတယ်နောက်ကို့အလုပ်နဲ့ပတ်သက်ပြီးလူတိုးပို့လျှော့စီမံခန့်ခွဲတာမျိုးတွေကောင်းတယ်အစတော့ကဒါတွေလုပ်တယ်အခုဒီလိုလုပ်မယ်အစဒီလိုမလုပ်ဘူးအခုဒီလိုမျိုးလုပ်မယ်စသဖြင့်အလုပ်နဲ့ပတ်သက်ပြီးပြုပြင်မှမုံမှန်ပြောင်းလဲဒါမျိုးတွေကောင်းတယ်အဝေးပြည်ပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေတည်ယူဖို့ဆောင်ရင်ဆိုင်ရာကိစ္စမျိုးတွေအကျိုးပေးတတ်ပါတယ်အသီးအနှံတို့တီးပင်တစ်ပင်နဲ့ပတ်သက်တာတွေတို့တစ်တန်တော့တဲ့နောက်ရေတို့အဖျော်ရင်မကားတို့ရေတို့အကုန်ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ဆွေမျိုးသားချင်းတို့ရဲ့တရင်ကောင်းလဲကြားရတတ်ပါတယ်ထီဝါဒနာပိုင်6ကနန်း2ကနန်းနဲ့စားတဲ့ဒီကိုထိုးအောင်ပါဒီလိုနေ့တွေမှာကို့အပေါ်မှာတမင်သက်သက်ညစ်တာပြိုင်တာတို့တာထောင်းတာကြောက်တွန်းတာလေးတွေရှိတတ်ပါတယ်အိမ်နီးချင်းတို့ဆိုင်ပြိုင်တို့လုပ်ငန်းပြိုင်တို့ဘေးပတ်ဝန်းကျင်တို့ကြောင့်စိတ်နှောက်ချက်လေးတွေဖြစ်ရတတ်ပေမဲ့ကို့ဘက်ကအင်းနဲ့အားနဲ့စ조사ရင်အောင်မြင်သွားနိုင်ပါတယ်ဗျာအဲ့တော့ဒီလိုနေ့တွေမှာကြာသာပေးသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တရားအထုပ်ကလေးတစ်ထုပ်ကဲလက်ကင်မွာလိုဟာလေးတွေမှာတရားလေးတစ်စက်အောင်ထည့်ထုတ်ပြီးတော့တရားအထုပ်ကလေးနဲ့တို့ပြီးထုပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပတ်မိုးရရှိစေဖို့အတွက်အကွက်အပြောက်အကြောင်းအကြားတွေများများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်တန်ပုတ်ဒီကာတာတော်ကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝယ်ရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါကြာသပတေးသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဒီအစီအစဉ်လေးကကဲကိုဗစ်ကာလကြာမှာပဲအနေနဲ့ရကမိတ်ဆွေများအတွက်အုံတဲ့အကျိုးထူးကြတယ်ဆိုပြန်လဲကြားသိရတဲ့အတွက်ဝမ်းသာမိပါတယ်ဗျာအထူးသဖြင့်ကတော့ဗျာကျွန်တော်တို့ line ပေါ်မှာလာဆုံပြီးတော့ငါတို့ကျန်းကျန်းမာမာရှိနေတယ်အဆင်ပြေပြေလေးရှိနေတယ်ဆိုတာလေးကျွန်တော်တို့တက်တည်ပြကြတာပေါ့တူနဲ့တူမေတ္တာဓာတ်ပေါင်းကူးဖလှယ်ကြတာပေါ့နော်ဒီဟာလေးကအဲ့တော့အ ਨੇ ဆုံးတော့စိတ်တက်တာရလေးစိတ်ဖြည့်သိမ့်ရလေးရကြပါစေကျွန်တော်တို့ဒီအစီအစဉ်လေးမှာလာတွေ့ပြီးတော့နော်အနေနဲ့ရကမိတ်ဆွေများလည်းပဲကျမ်းမာနေသူများလည်းလေးရှိကျမ်းမာနေတဲ့အခြေအနေလေးကိုတောင်းထားနိုင်ကြပါစေဒီ virus နဲ့ပတ်သက်နေသွားသူများလည်းပဲပတ်သက်တယ်လို့သာကဲအောင်မြောင်ကြောလွှားနိုင်ကြပါစေနော်ကျွန်တော်တို့ကမင်းနဲ့ကပြောသွားတယ်ဟဲ့အောင်ဘာယောဂဖြစ်ဖြစ်အသက်မထွက်မသေးဘူးတဲ့အဲ့တော့ဘယ်လိုအခက်အခဲအချက်တဲ့ကြုံအသက်မထွက်သွားအောင်နော်တတိလေးနဲ့ကြိုးစားတောင်းနိုင်ကြပါစေဟိုနောက်ဆုံးကတော့မရတဲ့ကိစ္စတော့ဘယ်လိုမှမရဘူးပေါ့ဗျာအေးဒါပေမဲ့အဲ့မရခြင်းကကိုယ်ကိစ္စမဟုတ်ဘူးရအောင်ကြိုးစားဖို့ကကိုယ်ကိစ္စဖြစ်ပါတယ်ဟုတ်လားသေရေးနဲ့ရှင်ရေးဆိုရင်ရှင်ရေးတာလဲရှင်အောင်ဘယ်လိုလုပ်မလဲရှင်အောင်ဘယ်လိုလုပ်မလဲလို့ကြိုးစားရေးတာလဲအားထုတ်ရေးတာလဲကျွန်တော်တို့ကိစ္စဖြစ်ပါတယ်သေရေးကကျွန်တော်တို့စဉ်းစားစရာကိုမလိုသူကသူသေလိမ့်မယ်နော်အဲ့တော့ကဲရှင်တန်ရေးကိုဘလို့ဖြစ်ဖြစ်ရှင်တာအောင်ကျွန်တော်တို့ကြိုးစားနိုင်ကြပါသေးကျွန်တော်မိတ်ဆွေများခင်ဗျာနော်ကဲအခုကတော့တောက်ကြသားသမီးမိတ်ဆွေများဒီလိုနေ့တွေမှာငွေကံပစ္စည်းကံအလုံးကောင်းနေပါတယ်တမိုးကြီးပစ္စည်းတွေဝယ်မရောင်းမဲ့အစီအစဉ်တွေကောင်းတယ်ကုန်ပစ္စည်းတိုးလှောင်မဲ့အစီအစဉ်မျိုးတွေကောင်းတယ်နောက်လေးလံကန်ထရိတ်ဆန်ဆန်လုပ်ငန်းမျိုးတွေကောင်းတယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကွန်းအဲ့ဒီလိုအလုပ်မျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ကိုကနေဆွေမျိုးမိတ်ဆွေလူကြီးမိဘတွေကိုပေးကမ်းထောက်ပံ့လှူဒန်းကူညီရမယ်အစီအရွယ်ချက်အစီအစဉ်မျိုးလဲအောင်မြင်သွားနိုင်ပါတယ်ကို့မှာအခြေအနေပေးလို့ကိုကဲဘသူ့ငါဘာကူညီမယ်ဘသူ့ဘာလှူမယ်ဆိုတာလေးအဆင်ပြေသွားနိုင်ပါတယ်ခင်ဗျာကဲဒါကြောင့်ကံကြမ္မာရွှေမိုးငွေမိုးကတော့ရွာနေပါပြီကို့ဘက်ကအင်းနဲ့အားနဲ့ကြိုးစားပြီးတော့ထီဝါဒနာပါရင်2ကနန်း6ကနန်းနဲ့စားတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာတတိထားမှာကတော့သားသမီးအောက်လက်ငယ်သားအလူသမားကိစ္စရေတွင်းရေကန်ရေပိုက်ကိစ္စလိုဟာမျိုးတတိထားပါအထက်လူကြီးကတစ်မျိုးအောက်လက်ငယ်သားတစ်မျိုးအောက်ကတစ်မျိုးအထက်ကတစ်မျိုးဂျားထဲမှာကန့်လန့်လေးတွေတော့ညက်တတ်တယ်ဆိုတာလေးသတိပြုသိချင်ပါတယ်ခင်ဗျအဲ့တော့ဒီလိုနေ့တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခဲတံကလေးတစ်ချောင်းနဲ့သတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပတ်မိုးရရှိစေဖို့အတွက်အဖြူရောင်တို့အပြာရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဂုံတော်9ပါးကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ကဲစနေသားသမီးမိတ်ဆွေများအလက်ရောက်လို့လာပါပြီအနေနဲ့ကမိတ်ဆွေများအတွက်လည်းဒီအစီအစဉ်လေးကတစုံတရာသောအထောက်ပံ့လေးဖြစ်ကြပါသေးဗျာကို့အချင်းတွေလည်းချိန်ဆပြီးဒါလုပ်မယ်ကွာဒါမလုပ်ဘူးကွာဒီလိုလုပ်မယ်ဒီလိုမလုပ်ဘူးချိန်ဆနိုင်ကြပါသေးနော်ကဲစနေသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာစိတ်လိုက်မှန်ပါအပြောမှာအဝယ်မှာအချုံဖြတ်မှာအဝယ်မှာအယောင်မှာငွေမှာပစ္စည်းမှာတွေတတိပြုပါ
တဆူထိုးထင်ရဆိုင်ရင်တွေပေါက်နေတတ်တယ်လူကဒေါသထွက်ပေါက်ကွဲအိမ်လဲအိမ်မှာမလို့အလုပ်လဲအလုပ်မှာမလို့မဖြစ်စတော့ပြဿနာလေးတွေကနေပြဿနာတွေကြီးသွားတတ်တယ်ဆိုတာလေးသတိပြုသိကြပါတယ်ဘာမှမဖြစ်စတော့နဲ့အိမ်မောကဆင်းသွားမယ်လို့အလုပ်ကနေထွက်တယ်ကွာလို့ဖြစ်ချင်တာဖြစ်စမ်းကွာလို့ဆိုတာမျိုးတွေဟာဒီလိုကိန်းမျိုးမှာလာပြီးဖြစ်တတ်တယ်ဆိုတာလေးသတိပြုသိကြပါတယ်ခင်ဗျအထူးသဖြင့်ငွေရေးကြီးကိစ္စဆွေမျိုးသားချင်းတွေနဲ့အလုပ်ကိစ္စငွေကိစ္စပတ်သက်တာမျိုးတွေသတိထားဆွေမျိုးနဲ့စကားတွေရှုပ်တတ်တယ်ငွေတွေရှုပ်တတ်တယ်ပစ္စည်းတွေရှုပ်တတ်တယ်အခြေရေးကိစ္စအလူပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စတွေမှာကိုတမျိုးတက်ကြတမျိုးအစီအစဉ်ပြောင်းရက်ရွှေ့အစမပြေလေးတွေဖြစ်တတ်တယ်။ဘာတွေကောင်းမလဲဆိုရင်တော့အထက်ထီးဖနှက်လျှက်စစ်ပစ္စည်းဓာတ်ဆီဒီဇယ်တတ်တူနှံနွားစနေနာလုပ်ငန်းတွေဌာနဆရာတွေနဲ့ဆက်သွယ်ချိတ်ဆက်တာတို့လေလံကန်ထရိုက်ဆန်ဆန်လုပ်ငန်းမျိုးတွေတို့နောက်နိုင်ငံခြားလူမျိုးကြားနဲ့ဆက်သွယ်ချိတ်ဆက်ပြီးလုပ်မဲ့လုပ်ငန်းတွေချင်းမီးသွေး gas လောင်စာနဲ့ပတ်သက်သောလုပ်ငန်းများဓာတ်ဒုဖို့ရေးဆိုင်ရာလုပ်ငန်းမျိုးတွေမှာတော့ထူးထူးခြားခြားအောင်မြင်နိုင်ပါတယ်ခင်ဗျ။ထီဝါဒနာပါရင်ခွန်ကနန်းတစ်ကနန်းနဲ့စတဲ့တီကိုထိုးအောင်ပါ။အထူးသဖြင့်ကိုယ့်စီကိုဖျားပုံတော်တို့တရားခွေတို့တရားစာအုပ်တို့ဘာသာရေးဆိုင်ရာပစ္စည်းမျိုးတွေဖျားပုံတော်လိုမျိုးတွေကြွလာခဲ့ရင်လက်ဆောင်ဖြစ်နေဝင်လာခဲ့ရင်ထီထိုးပါအိမ်မက်ထဲမှာဖျားတို့ရဟန္တာတို့ကိုဖူးမျိုးရတာမျိုးရှိခဲ့ရင်လည်းထီထိုးစေချင်ပါတယ်နော်ကဲဒီလိုနေ့တွေမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုတ်ထုတ်အနဲ့ရောင်လေးတစ်လုံးနဲ့ရိုက်ပြီးတို့ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အနဲ့ရောင်အဝါရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဗုဒ္ဓဂုံတော်ကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝယ်ရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲအနေနဲ့ကမိတ်ဆွေများကိုယ့်ရဲ့ကျမ်းမာနေတဲ့အခြေအနေလေးကိုလည်းဆက်ထိန်းထားနိုင်ကြပါစေကျမ်းမာရေးညံ့ညင်းနဲ့ပတ်သက်နေခဲ့ရင်လည်းပဲအဲ့ဒါကနေလွတ်မြောက်ဖို့အောင်မြင်ဖို့အတွက်အစွမ်းကုန်ကြော်လွှားနိုင်ကြပါသည်ကျွန်တော်တို့အားလုံးအန်ရကင်းဘေးမတိရမခကျန်းကျန်းမာချမ်းချမ်းသာပြန်လည်ဆုံစည်းခွင့်ရရှိအောင်ကိုစီကြိုးပမ်းတော့မှုနိုင်ကြပါစေဒီအပိုင်းတွေမှာပို့ပြီးတော့တတိပြုတ်ပြီးတော့ဆင်ញင်နိုင်ကြပါစေကိုဗစ်ရဲ့လောင်စာဟာမိမိကိုယ်တိုင်ဖြစ်သွားနိုင်မှာတော့ကြောင့်ကိုကြောင့်ကိုဗစ်အားရှိမသွားအောင်အိမ်ထဲမှာတတ်နိုင်သမျှနေခြင်းအဖြစ်အထူးတတိပြုခြင်းအဖြစ်ကိုဗစ်ရဲ့လောင်စာကိုဖြတ်နိုင်ကြပါစေလို့လဲထပ်မံပြီးတော့ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ကဲဆုံးကြပါအောင်မယ်နော်